2022ခုနိုင်ငံတကာနှစ်နှစ်ဦးမင်္ဂလာဆုတောင်းမေတ္တာပို့သလွာတဗ္ဗရောဂဝိနိမုဒ္ဓာတဗ္ဗတန္တာပဝိသိတာတဗ္ဗဝေရပဋိက္ကန္တာဒုက္ခိတာဟွန်တုပါဏိနောပါဏိနောသက်ရှိထင်ရှားတတဝါများတို့သည်တဗ္ဗရောဂဝိနိမုဒ္ဓာ96ဖြာယောဂဟူသမျှလွတ်ကင်းကြပါစေ။တဗ္ဗတန္တပဝိသိတာရှင်၌စူးဝင်ပူပင်သောကကင်ဝေးကြပါစေ။တဗ္ဗဝေရပဋိက္ခတာဘေးစုစုယံဟူသမျှလွတ်ကင်းကျော်လွှားနိုင်ကြပါစေ။ဒုက္ခိတာဟွန်တုကိုယ်စိတ်လမ်းဖြာဝမ်းပန်းသာ၍ချမ်းသာဒုက္ခရရှိကြပါစေကုန်တည်း